ရော်ရွယ်လေးတွေကျွေလွင်လို့နေဒီလမ်းလေးပေါ်မှာတဘဝစမတ်တရားတွေရှိနေမယ်လို့ဘသူကသိချမှာလဲနှွေရဲ့လမ်းလေးပေါ်ကိုတယောက်တည်းရှောက်လို့နေစေ